အိမ်အောင်ပြုပြီးစဇနီးတွေကမတော်တဆရေထဲပြုတ်ကျသွားပေမဲ့ခင်မုန်းဖြစ်သူကတော့ကယ်ဖို့စိတ်မရှိတဲ့အပြင်ကယ်ဖို့ပြင်နေတဲ့လက်အောက်ငယ်သားကိုပါတားဆီးခဲ့ပါတယ်။ဒါတင်မကသေးပဲဇနီးအစ်စ်စီကိုဓာတ်ပါနဲ့ပါချိန်ရွယ်ခဲ့ပါသေးတယ်။ရေထဲမှာအတင်းယုံကန်နေရတဲ့ဇနီးတွေကိုမြင်တော့မှပဲစုံတုကစိတ်မရက်နိုင်ပဲနောက်ဆုံးမှာရေထဲကနေဆွဲတင်ပေးခဲ့ပါတယ်။စုံတုကတော့သူမကိုရန်ညိုးရှိတဲ့အိမ်တော်ကလွတ်လိုက်တဲ့သူရှို့လို့တန်တရားဝင်နေတဲ့အတွက်ကြောင့်သာအကြက်ရိုက်အောင်မျိုးမျိုးလုပ်ပြီးအလိုလိုနောက်ဆုတ်သွားအောင်လုပ်နေခြင်းဖြစ်ပါတယ်။ဇနီးအစ်စ်နဲ့ညှင်းပွားစရာတွေမဖြစ်ရအောင်စုံတုကတမင်တက်သူမကိုအိတ်ခမ်းမဆောင်ကြီးမှာနေဖို့စီစဉ်ပေးခဲ့ပါတယ်။ဒါကိုရန်ရှင်သိရတဲ့အခါမှာတော့အံ့ဩသွားရပါတယ်။ဘာလို့လဲဆိုတော့သူမအဆုံးအိမ်တော်ကိုစတင်လက်ထက်ရောက်ရှိလာစဉ်ကအိမ်တော်ထင်းကသူမကိုအဆောင်ခွဲမှာပဲနေခိုင်းခဲ့ပြီးအိတ်ခမ်းမဆောင်ကြီးကတစ်နှစ်ပတ်လုံးမင်္ဂလာကျက်တရေကင်းမဲ့နေတဲ့အတွက်မင်္ဂလာဦးညအိတ်ခမ်းအဖြစ်မသုံးသင့်ကြောင်းတွေးထွက်တန်ရုံဘေးဒုက္ခတွေကြုံရတဲ့ကြောင်းပြောခဲ့ဘူးလို့ဖြစ်ပါတယ်။သူမလှည့်ထွက်သွားဖို့ပြင်ဆင်နေတော့မှပဲစုံတုကခက်ထန်တဲ့မျက်နှာပေးနဲ့ဝင်လာပြီးအကယ်၍မရှင်းတန်ချင်ဘူးဆိုရင်အခုချက်ချင်းစုံအိမ်တော်ကနေထွက်သွားနိုင်တယ်လို့ပြောပါတယ်။အဲ့ဒီနောက်စုံတုကဘသူကိုကြောက်ရမှာလဲတွေးထွက်တန်ရုံဘေးဒုက္ခဆိုတာဘသူကအရင်တွေးထွက်ရမလဲမသိနိုင်ဘူးလို့ဆိုပါတယ်။ဒီမင်္ဂလာပွဲဟာမေတော်ကြီးကိုယ်တိုင်ကြီးမြင့်ပေးထားတာဖြစ်လို့ဘသူမျက်စိထဲမှာမစိုးသူတို့နှစ်ဦးဟာချစ်ခင်ကျင်နာပြီးသဟဇာတာဖြစ်နေရမှာဖြစ်ပါတယ်။ရန်ရှင်းကဒါဆိုကျမဒီမှာအိတ်မယ်ရှင်ကဟိုမှာအိတ်လို့ညွှန်ပြတဲ့အခါစုံတုကမင်္ဂလာဦးဇနီးမောင်နှံတွေပဲတခုတင်ထဲမှာပဲအတူအိတ်ရမယ်လို့ဆိုပါတယ်။ရန်ရှင်းလည်းဘာမှမပြောပဲကုတင်ပေါ်တက်အိတ်လိုက်ပါတယ်။အပေါ်အင်ဂျီကိုတော့မချွတ်ပဲကုတင်ပေါ်တက်အိတ်လိုက်တာကိုမြင်တော့တန်ရှင်းမှုကိုအလွန်မြတ်နိုးတဲ့စုံတုကဒေါသထွက်သွားပါတယ်။ရန်ရှင်းရဲ့ကျဉ်းနေတဲ့မျက်နှာကိုကြည့်ပြီးစုံတုလည်းဘာမှဂရုမစိုက်တော့ပဲအပေါ်အင်ဂျီနဲ့ပဲသူမဘေးမှာလှဲအိတ်လိုက်ပြီးသူမဘက်ကိုဖြည်းဖြည်းချင်းတိုးကပ်သွားပါတယ်။ဒီလိုအနီးကပ်ထိတွေ့မှုကြောင့်ရန်ရှင်းစိတ်လှုပ်ရှားသွားပြီးရှင်ကျမဆယ်ပင်ကိုဖိထားတယ်လို့အော်ကာထထိုင်လိုက်ပါတယ်။သူမထသွားတာကိုမြင်တော့စုံတုကအိယာခင်းကိုတေးသေးချာချာပြန်ညှိပါတယ်။ဒါကိုမြင်တဲ့ရန်ရှင်းကလည်းသူ့ကိုဆက်နောက်ချင်တာနဲ့စပွဲပေါ်ကတစ်တီးချောက်တွေကိုယူစားပြီးကတင်ပေါ်ကိုရှောက်တင်ဖြစ်ပါတယ်။အဲ့ဒီအပြင်စုံအိမ်တော်ကတစ်တီးချောက်တွေကတကယ်စားလို့ကောင်းတာပဲလို့ပြောပြီးသူ့ကိုပါစားမလားလို့လှမ်းမေးပါတယ်။ဒါကစုံတုကိုအတော်လေးဒေါသထွက်စေပြီးသူမကိုထိုနေရတဲ့အပြက်ရှင်းပြစ်ချင်စိတ်ပေါက်သွားစေပေမဲ့နောက်ဆုံးမှာတော့စိတ်ကိုထိန်းကအိမ်တော်ထိန်းကိုအိယာခင်းတွေအကုန်လဲခိုင်းလိုက်ပါတယ်။အဲ့ဒီနောက်ရန်ရှင်းကဆောင်းကိုယူပြီးတစ်ဖက်ကခုံနှန်းရှည်ပေါ်မှာသွားအိပ်ပါတယ်မီးတွေကအရန်လင်းနေတဲ့အတွက်မီးပိတ်လို့ရမလားလို့မေးပေမဲ့စုံတုကမရဘူးလို့ညင်းပါတယ်ဒီလိုနဲ့တကောင်ကျော်တဲ့အထိအပြန်အလှန်ညှိနှိုင်းရင်းနောက်ဆုံးမှာပဲနှစ်ယောက်လုံးအိပ်ပျော်သွားကြပါတယ်ရန်ရှင်းကစုံအိမ်တော်မှာအေးအေးချမ်းချမ်းဖြတ်တန်းနိုင်မယ်လို့ထင်ထားပေမဲ့ရှီးမင်ကျောင်းတော်မှာအလောင်း9ဆောင်ထပ်မံတူဖော်မိပါတယ်လူသက်သမားရဲ့တက်ဖြတ်ပုံစံကအတူတူပဲဖြစ်ပြီးအစောဆုံးတူးပေါ်ရမိတဲ့လင်မယားနှစ်ယောက်လိုပဲအမျိုးသားတွေကနှလုံးထုတ်ခံရပြီးအမျိုးသမီးတွေကတော့မျက်နှာဖြက်စီးခံထားရပါတယ်။အိမ်တော်ရဲ့အိမ်ကြီးနဲ့အိမ်ခွဲကပုံမှန်အားဖြင့်ဆက်ဆံရေးမပြေလည်ကြတဲ့အတွက်အိမ်ခွဲကလူတွေဟာတန်တရားဖြစ်ပွဲအဓိကတရားခံဖြစ်လာပါတယ်။သို့တော်လည်းလျံအိမ်တော်ဟာနန်းတွေရဲ့အရေးပါတဲ့အရာရှိကြီးဖြစ်တဲ့အတွက်မေတော်ကြီးကကိစ္စတွေကိုအေးချမ်းချမ်းပြီးငြိမ်းစေခြင်းလို့ဒီအမှုကိုနေဝေဘူးအဖွဲ့ကိုပဲလွှဲအပ်စုံစမ်းစေခဲ့ပါတယ်။ဒါကြောင့်စုံတုကရန်ရှင်းကိုဒီကိစ္စတွေဝင်မပါဖို့မျှော်လင့်နေပါတယ်။ရန်ရှင်းကလျံအိမ်တော်အိမ်ခွဲနဲ့လျံချန်ကျုံတို့ကရန်ညိုးရှိကြတာမှန်ပေမဲ့လူသက်သမားကတချင်းဆိုကားချီတီရဲ့မျက်နှာကိုဓာတ်ချက်တွေနဲ့အယိုးပေါ်တဲ့အထိဘာလို့မလိရတာလဲလို့မေးခွန်းထုတ်ပါတယ်ဒီစကားကစုံတုကိုဒေါသထွက်သွားစေပြီးစပွဲကိုရိုက်ကဟင်းခတ်တူနဲ့ရန်ရှင်းရဲ့လေဘင်းသားကိုပြစ်ပေါက်လိုက်ပြီးအသက်ရှင်ခြင်းရင်နှုတ်ပိတ်နေပါမဟုတ်ရင်စကားမပြောနိုင်တဲ့လူတွေတယောက်ဖြစ်သွားလိမ့်မယ်လို့ချင်းချောက်ပါတယ်ဒါပေမဲ့ရန်ရှင်းကမကြောက်ဘဲတူကိုဆွဲနှုတ်လိုက်ပြီးစုံတုနဲ့အလောင်းစားလုပ်ဖို့ဆုံးဖြတ်လိုက်ပါတယ်အကယ်၍လူသက်သမားဟာလျံအိမ်တော်ကတတိယသခင်လျံချန်၍တာအမှန်တကယ်ဖြစ်ခဲ့ရင်ရှင်နိုင်တယ်အဲ့ဒီကြရင်ကျမသဘောလျောက်လင်မယားအဖြစ်ကဝါရှင်းပေးပြီးအသက်ကိုပါအနံ့မဲဒါပေမဲ့လူသက်သမားကတခြားသူတယောက်သာဖြစ်နေရင်တော့3လကြာမှရှင်နဲ့ကျမအေးအေးဆေးဆေးလမ်းခွဲကြကြီးလို့ဆိုပါတယ်အဲ့ဒီနောက်သူမကဒီအိမ်အောင်ရေးကိုရှင်တင်မကဘူးကျမလည်းအလိုမရှိဘူးကျမတို့ကြားမှာရန်ညိုးမရှိတဲ့အတွက်ရာသက်ပံပေါင်းဖက်ဖို့မမျှော်လင့်ပေမဲ့အကောင်းဆုံးလမ်းခွဲနိုင်ဖို့ပဲမျှော်လင့်တယ်လို့ပြောပါတယ်နောက်ဆုံးမှာတော့စုံတုကသူမရဲ့အလောင်းစားကိုသဘောတူလိုက်ပြီးအဲ့ဒီနောက်ပိုင်းကစလို့နှစ်ဦးသားအမှုကိုအတူတူစုံစမ်းစစ်ဆေးကြပါတော့တယ်